ဆင်းရဲကိုပဲပြချမ်းသာကိုပေးသနာတော်မူတတ်တဲ့ဘုရားမြတ်ယရနာတရားတော်မြတ်ယရနာတန်ဃာတော်မြတ်ယရနာယရနာမြတ်သုံးမတုအာယုတိမြတ်တို့လက်စုံမွေ၍ရှိခိုးပူဇော်ဘုမြတ်မနေဘရောတော်ကမ္မဘုဒ္ဓကံစေရနာဓမ္မရခိတဓမ္မယောဩဘလံကြောင့်မြောင်းမိသားစုမြတ်ဤ ဓမ္မဒါနဓမ္မပူဇော်ဝပြုလို့ရာခကာလသမယနိုင်လူရန်ရသောဒါနကုသိုလ်သောတိရသောသီလကုသိုလ်နာကြသောပေါမြသောဘာဝနာကောင်းမှုကုသိုလ်စင်နာစွမ်းတတ္တိကြတင်တရားနာသိတ္တပေါင်းတော်ကောင်းတို့သည်လောကဒုက္ခတန္တရာဘိစုံမှကိလို့ကြပြီးလျင်ပရိယတ္တိသာသနာပฏิပတ္တိသာသနာပฏิဝေဒသာသနာတိဟုသောသာသနာတော်မြတ်သုံးရတုတ်တွင်ပရိယတ္တိသာသနာပฏิပတ္တိသာသနာတိဟုသော သာသနာတော်နရကိုကျင့်ဆောင်ကြိုးစားပွားများအထောက်နိုင်ကြကုန်ပြီလျက်ပတိဝေဒသာသနာတိဟုသောမေချမ်းတာပူချမ်းတာနိဗ္ဗာန်ချမ်းတာတရားတော်မြတ်ကိုရတွေ့ရောက်လွယ်မျက်မှောက်ပြုလွယ်နိုင်သောမိသားစုများဖြစ်ကြပါစေအဟံပန္တိသတိနိနတဟသတိနတဟသင်္စသီလသတိနတမယာသမိ ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိတံဃံတရဏံဂစ္ဆာမိဒုတိယံမိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံမိဓမ္မံတရဏံဂစ္ဆာမိဒုတိယံမိသံဃံတရဏံဂစ္ဆာမိ တတိယံမိဗုဒ္ဓံတရဏံဂစ္ဆာမိတတိယံမိဓမ္မံတရဏံဂစ္ဆာမိတတိယံမိသံဃံတရဏံဂစ္ဆာမိ တတိယံမိဗုဒ္ဓံတရဏံဂစ္ဆာမိတတိယံမိသံဃံတရဏံဂစ္ဆာမိတတိယံမိသံဃံတရဏံဂစ္ဆာမိတိတရဏကနံပရိပုဏံ ပါဏာတိပါဒဝရမိတေခာဝရံသမာတိယာမိပါဏာတိပါဒဝိရမိတေခာဝရံသမာတိယာမိအဒိနာဒါနဝရမိတေခာဝရံသမာတိယာမိအဒိနာဒါနဝိရမိတေခာဝရံသမာတိယာမိကာမေသူမိစ္ဆာစာရဝရမိတေခာဝရံသမာတိယာမိ ဒါဝတာဝရမိတေခာပရံသမာတိယာမိဒါဝတာဝရမိတေခာပရံသမာတိယာမိတောရမေရယမစ္ဆပမတာဒါနာဝရမိတေခာပရံသမာတိယာမိယာမိယောနန္နချေမာအသေယေလျက်မတိဘေ ဒီဘုရန်တာမခန္ဓာမန်စွာမြေခဲ့ပြီယုံနာနှချက်မအသက်ယေလျက်မတိပဲဒီဘုရန်တာမခန္ဓာမန်စွာမြေခဲ့ပြီ အလုံးသတ္တဝါဒီယံကွာချမ်းသာကိုယ်စေရေကြပါစေရေကြပါစေရင်ကြပါစေရင်ကြပါစေရင်ကြပါစေ
soyeng kate yeng jabase irame punya atawe kaya wahodu irame punya nibbanata diseyo hodu titrani nata pensa tilanda manta juga kadawa apa madina amadida. Ini jembatan dia warga tahun tu ya kena segu. Tadi lain lazan seni ni nya. Jom yang obatlah, temari kita, temari ini cunai jembat atau temari dana, temari busa buat tu. Ijma dana dema buza buat benar haja atau kodagang ni ke sadaka sadagra sadpali do sedudah doe naik lato data rata sa aku toka cizi malay toka cizi pada yade de. Ini yang dimaksud bayar korong dari dia percaya dua. Dia mohon, dia menagih, dia bangsa percaya muda maksud bayar khusus kerja. Lalu cipi do, nama tanda tu yang percaya. Nama tanda bagawa. ตกะภีสีสุดะเตียกูบ่ฮอดกินมะนาเกะเจนตงกะพะยาศิงกรอมญาติยาตะโจมยุปาตานะนักก้มมะเมสวะพะยาตะรินตงยาตะโจมยุปาตานะนักก้มมะเมสวะพะยาตะรินตงน้อมูสินตงกะ ဘာဝရိဆရာကြီးရဲ့တပည့်ဖြစ်တဲ့ဥဒယယတိကြီးမြတ်စွာဘုရားတန်ရောက်မြတ်စွာဘုရားတန်ရောက်လာပြီးတော့ဘာရကုံသဗ္ဗဓမ္မနာအဋ္ဌိပင်ညေနာအဂမံဘာရကုံသဗ္ဗဓမ္မနာအဋ္ဌိပင်ညေနာအဂမံ ဣညာဝိမောကပပိရဏဗန္တေဘုံတော်ကြောင့်သဘောကုန်တဲ့ပြည့်စုံသောမူရမြတ်စွာဘုရားဗန္တေဘုံတော်ကြောင့်သဘောကုန်တဲ့ပြည့်စုံသောမူရမြတ်စွာဘုရားသဗ္ဗဓမ္မနာအလုံးစုံသောတရားတို့ ဘာရကုံတပကံသို့ရောက်တော်မူ၏သတော်ဘဂဝန္တဘုရားရှင်ကိုရောမြတ်ကြီးကိုအာဒီပင်ညနာအမေပု္ပ္ပစာပြတနာအမေလိုပါသဖြင့်အာဂမဘုရားတပည့်တော်တို့ရောက်ရှိလာခဲ့ပါတော်သည်ဘုရားမြတ်စွာဘုရားတဲ့အရှင်ဘုရားကိုဘုရားတပည့်တော်တို့
ပုစ္ဆာတကုမေးခြင်းလို့အရှင်ဘုရားတန်လက်ခဲ့ပါတယ်ပုစ္ဆာပဏ္ဏကုမေးပါတယ်ပုစ္ဆာတကုမေးပါတယ်ဘာရကုံသဗ္ဗဓမ္မနာအတိပင်ညေနာအကမံအညာဝိမောကပပြုဟိအဝိဇ္ဇာယပပိရဏဗန္တေဘုန်းတော်ကြောင့်ဘုဂုံနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရား အဝိဇ္ဇာကိုပပေရဏဖြည့်စည်းကြောင်းဖြစ်သောအညာဝိမောကအရဟတဗုဝိမောကကိုလိုခေါ်တဲ့နိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းအကျင့်မြတ်တွေကိုပပြုဟိဖရာတပည့်တော်တို့အားဟောကြားတော်မူပါဖရာမြတ်စွာဘုရားတဲ့ အရှင်ဘုရားကိုတပည့်တော်ပု္ပ္ပတကုမိကျင်ပါတယ်။ဘယ်တရားတွေကိုကျင့်သုံးရင်အဝိဇ္ဇာတရားတွေကွာပြီးတော့အရဟတဗုဒ္ဓဝိမောကခေါ်တဲ့နိဗ္ဗာန်ကိုရောက်နိုင်ပါတယ်လေဖုရား။မိလိုက်တယ်မိကုန်။အရှင်ဘုရားတဲ့ဘယ်တရားတွေကိုပယ်တတ်မယ်ဆိုရင်အဝိဇ္ဇာတရားတွေကွာပြီးတော့ နိဗ္ဗာန်ရောက်နိုင်တယ်။မိလိုက်တယ်မိကုန်။ဥရိယယတိ။ဒိရဗျာရှင်ကောရောမြတ်ကြီးကဗဟာနာကမေသနာနန္ဒောမနတနာစုပယံဗဟာနာကမေသနာနန္ဒောမနတနာစုပယံဌိနတသာပနုဒနာကုတ်ကုတ်သာသနိဝရဏံ ဩမေဃတတိသံသုတ္တံဓမ္မတကပုရိသမောအညာဝိမောကခပပြုဟိအဝိဇ္ဇာယပပေရဏလို့ဘုရားကဖြေတယ်။ဥဒယဝဒယယတိကာမေသနာနံအာယုံ၅ပါးကမ္မဂုဏ်တရားတွေကိုစွန့်လန်းပြီးတော့နှိမ့်သက်ပြီးတော့နေတဲ့ ကာမိသန္တတရားတွေကိုဗဟာနံပယ်ခြင်းကိုအညာဝိမောကအရဟတဗုဒ္ဓဝိမောကဟူ၍အဟံမပယတိပပြီဟောတော်မူ၏။ချက်တာဥဒယအဝိဇ္ဇာတရားတွေကွာပြီးတော့အရဟတဗုဒ္ဓဝိမောကခေါ်တဲ့နိဗ္ဗာန်ကိုလိုချင်တယ်ဆိုရင်နဲ့မင်းပထမဆုံး ကာမိသန္တတရားတွေကိုပယ်လိုက်ပါကာမဂုဏ်တရားတွေကိုပယ်လိုက်ပါဘာဟုတ်ပယ်ခိုင်းတယ်လဲကာမဂုဏ်တရားတွေကိုပယ်တယ်အဲ့ဒီအာယုံ၅ပါးကာမဂုဏ်တရားတွေမပယ်တတ်နိုင်တဲ့ပုဂ္ဂိုလ်ဒီမချမ်းသာပူဇော်တဲ့နိဗ္ဗာန်ချမ်းသာမရနိုင်ဘူးဘာဖြစ်လို့ဒီစကားပြောရတယ်လဲဆိုတော့ ဥစဉ်တို့ဒါရုခန္ဓပမသုတ္တမှာတခြင်းတုံးကဘုရားရှင်ကိုရောမြတ်ကြီးကောတံပီပြီခင်္ကမြည့်ရဲ့အနိမတန်ဃာတော်900ရတဲ့တို့ကိုသတင်းသုံးတော်မူစေ။ဟောခင်္ကမြည့်ရဲ့ရေလဲကောင်မှာမျောလာတဲ့တစ်တုံးတစ်တုံးကိုမြတ်စွာဘုရားတွေ့။အဲ့လိုတွေ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကချက်သားတို့တဲ့ ဟောခင်္ကမြည့်ရဲ့ရေလဲကောင်မှာမျောလာတဲ့တစ်တုံးကြီးကိုသင်ချက်သားတို့မြင်ရတလားတွေ့ကြသလားဒီလိုမေးတယ်။ဒီတော့ရဟန်းတော်တွေကမြတ်စွာဘုရားနဲ့အရှင်ဘုရားပြတဲ့တစ်တုံးကိုဘုရားတပည့်တော်တို့မြင်ကြပါတယ်ဘုရားတွေ့ကြပါတယ်ဘုရားပြန်ပြီးတော့ရှုပ်။ဒီတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကချက်သားတို့တဲ့အဲ့ဒီခင်္ကမြည့်ရဲ့ရေလဲကောင်မှာမျောလာတဲ့တစ်တုံးကြီးဒီ ဝဲဆုပ်ပြီးတော့သွားမယ်ဆိုရင်တဲ့အဲ့ဒီတစ်တုံးကြီးဒီသမုဒ္ဒရာတွေရောက်နိုင်ပါမလား။ဘုရားနာသိတ္တတွေဝဲဆုပ်သွားရင်သမုဒ္ဒရာတွေရောက်နိုင်ပါမလား။မရောက်နိုင်ဘူး။မရောက်နိုင်ဘူး။အေးအဲ့ဒီနေ့ဆိုပါပဲတဲ့။သင်္ချက်သားတို့လည်းဝဲဆုပ်ပြီးတော့သွားမယ်ဆိုရင်မေချမ်းတာပူဇံတာနိဗ္ဗာန်ချမ်းတာမရနိုင်ဘူး။ရနိုင်ပါမလား။
ဒီတော့ရဟန္တာတစ်ပါးကဗန္ဒီဘုန်းတော်ကြောင့်ကိုယ်နဲ့ပြည့်စုံတာမူတယ်မြတ်စွာဘုရားအာဝတ္တကဝဲဆုလို့မြုပ်သွားတယ်ဆိုတဲ့တရားဒီကကိန္ဓုခေါ်ပဲတရားခေါ်တယ်ဖုရားမြတ်စွာဘုရားတဲ့ဝဲဆုလို့မြုပ်သွားတယ်ဆိုတဲ့တရားကပဲတရားတဲ့ဒီတော့ဘုရားရှင်ကရောမြတ်ကြီးက အာဝတ္တကဟောဒီကဘိက္ခုပင်စနိတံကာမဂုဏနာအဓိဝဆနံဘိက္ခုจิตတယံအာဝတ္တကဝဲဆုလို့မြုပ်သွားတယ်ဆိုတဲ့တရားဒီကပင်စနိတံကာမဂုဏနာထောသောအာယုံငါးပါးကာမဂုဏတရားတွေမှာနှစ်သက်နေတဲ့တဏ္ဍာရာဂရဲ့အဓိဝဆနံသိစရာမြပါပေတည်း ဝဲဆုလို့မြုပ်သွားတယ်ဆိုတဲ့တရားတရားမဟုတ်ပါဘူးတဲ့ရူပါယုံတဏ္ဍာယုံဂန္ဓာယုံရာဏာယုံဖောဒဘာယုံဆိုတဲ့ဒီအာယုံ၅ပါးကာမဂုဏ်တရားတွေကိုမက်မောနေတဲ့ပုဂ္ဂိုလ်ဒီဝဲဆုသွားပြီတဲ့ဘာဆုသွားပြီလဲအဲ့လိုဝဲဆုသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီမချမ်းသာဘူးချမ်းသာနိဗ္ဗာန်ချမ်းသာရနိုင်ပါမလားဒါဖြင့်တရားနာပရိသတ်ပေါင်းတော်ကောင်းများ အဲ့ဒီဝဲဆုတ်တဲ့ဘေးကဝေးအောင်တရားနာသိတ္တပေါင်းတော်ကောင်းများကာမဂုဏ်တရားတွေကိုပယ်ရမယ်။ဘာကိုပယ်ရမလဲ။ကာမိတ်ဆန္ဒကိုပယ်ရမယ်ပေါ့။ဘာကိုပယ်ရမလဲ။ကာမိတ်ဆန္ဒကိုပယ်ရမယ်ပေါ့။ကာမဂုဏ်တရားတွေပယ်။အဲ့ဒီကာမဂုဏ်တရားတွေကိုဘာနဲ့ပယ်ရမလဲဆိုတော့အတုပကမ္မဋ္ဌာန်းနဲ့ပယ်ရ။ဘာနဲ့ အာသုဘကမ္မဋ္ဌာန်းနဲ့ပြရမယ်နောက်တဏီတတိတရားနဲ့ပြရမယ်ဘာနဲ့ပြမလဲနောက်တဏီပညာတရားနဲ့ပြရမယ်ဘာနဲ့ပြရမလဲဒါဖြင့်တရားနာပရိသတ်ပေါင်းတော်ကောင်းများရိတ်တာတွေသွားပြီးတော့တရားအမတုကြဘူးလားသွားအထုတ်တဲ့အခါကျတော့တရားထိုင်လိုက်တာနဲ့တပြိုင်တည်းတည်းတရားနာပရိသတ်ပေါင်းတော်ကောင်းများကာမဂုဏ်တရားတွေမနှိပ်ဆက်ဘူးလားကာမတရားတွေမနှိပ်ဆက်ဘူးလားနှိပ်ဆက်ပြီးတော့နေ အဲ့လိုနှိပ်စက်လာပြီဆိုရင်တရားနာပရိသတ်ပေါင်းတော်ကောင်းများဘာနဲ့ပယ်ရတယ်လဲအာနာပါနနဲ့ပထမပယ်ဘာနဲ့ပယ်တယ်လဲပယ်လို့မရဘူးလားရတယ်အာနာပါနနဲ့ပယ်ရတယ်နောက်တဏီအတုပကမ္မဋ္ဌာန်းနဲ့ပယ်ရတယ်နောက်တဏီပညာတရားနဲ့ပယ်အဲ့ဒီသုံးပါးနဲ့ပယ်လိုက်မယ်ဆိုရင်တရားနာပရိသတ်ပေါင်းတော်ကောင်းများအဲ့ဒီပုဂ္ဂိုလ်တည်တယ်ကာမိတ်ဆန္ဒတရားတွေမလွန်မြောက်လိမ့်မယ်မှန်ရဲ
ဘုရားရှင်ကိုရောင်မြတ်ကြီးကအဲ့ဒီကာမိသန္ဓတရားတွေကိုတတိတရားနဲ့ပညာတရားနဲ့အတုပကမ္မထာတရားတွေနဲ့ပယ်သတ်လိုက်မယ်ဆိုရင်ဝုဒယဝုဒယယသိဝုဒယဝုဒယယသိအဝိဇ္ဇာယအဝိဇ္ဇာယပပိရဏံဖြစ်စီကြောင့်ဖြစ်သောအညာဝိမောကအရတ္တဘဝိမောကကိုလပတိရရှိနိုင်ပါပေတော့ဤအရတ္တဘဝိမောကဖြစ်တဲ့နိဗ္ဗာန်ကိုရဖို့ရမယ်လို့ဘုရားကဒီလိုအမှတ်ကပေးလိုက်တယ်ငါဘုရားပြောတဲ့တိုင်ရှိတယ်ကာမဆန္ဒတွေဖြစ်လာရင်တတိယပညာရဲ့အတုပကမ္မထာဒီသုံးပါးနဲ့ရှုပါလေကြည်တိပါပြောပါလေတစ်ချက်ဘာနာကမစ္ဆာနာနာဒေါမနသနာစုပယံဝုဒယဝုဒယယတိဒေါမနသနာဒေါမနသခေါ်တဲ့ပြပါဒခေါ်တဲ့ဒေါသတရားကိုဘာနာပယ်ခြင်းကိုအညာဝိမောကအရတ္တဘဝိမောကဟု၍အာမဘုရားရှင်ကိုရောမြတ်တိတိပပြီဟောတော်မူ၏အရတဘဝိမောကဖြစ်တဲ့နိဗ္ဗာန်ကိုလိုချင်တယ်ဆိုရင်တဲ့ဥရိယရဲ့တဲ့မင်းပြပါဒခေါ်တဲ့ဒေါသတရားတွေပယ်လိုက်ဦးတဲ့ဘာလို့ပယ်ခိုင်းတယ်လဲအဲ့ဒါဒေါသတရားကိုဘာနဲ့ပယ်မလဲမေတ္တာတရားခန္တီတရားသီလတရားပညာတရားဘယ်နှချက်လဲဒေါသတရားကိုဘာနဲ့ပယ်မလဲမေတ္တာခန္တီသီလပညာဘယ်နှချက်လဲနောက်တတိ၅ချက်ပေါ့ဒေါသဖြစ်လာရင်ငါဒေါသဖြစ်နေပါပေါ့လားလို့ဘယ်လိုသိရမလဲပညာသိရ
Tadi ya mana? Tadi ya lama dia ulah. Alu dia cima dia na berita bandrogamnya. Tiada ni thailand macam ni, ada dia ni mana ni mula? Ni mana ni? Ni mana ni? Arah ni pada biru tu sulah body zam. Hayalan sulah body jadi ji. Parami pide, parami pide kata, yadariya Allah. Lumaka natamya emadna chomo labbade, yadai prabhai maade. Hayalan sulah body yadai ye, yadariya Allah pide prabhai maade. Paranati meni ye, uyendema drendong biro neja. Tani toh gajara, paranati meni di, Uyen do biomasa tuan ada acima, uyen le jauh do bedu gu tuat tu itu le suro. Yadoraya lampir de, yadi perbaik malik gu tuat biro tuit. Tuit tuit je mimin dapat jado. Baranati menya bayalau sulah body yadi ubiyo, belu biyo itu le suro. Dasun daya gopu gu ada. Hari yadi perbaik malik gu, adem banyak cara biro biro kosong doa mesuhi ni. Tiada sejema belu ni melayar, melayar dia mikoma. Dasun dia agam bogoh, hari yadi perwai maligo, adem balak gara biulu biro kosong doa mesuhi, tiada sejema belu ni melayar tu di rumit. Alu mera kajara bayalam sulah body yadi ia babi odale sulah, asim mende ia ada, ajunuk tanda maro dohda pshema be, pshema le, dohda pshema. Tapi macam cipol nade, doa dia aku, abian tu macam siapa aku? Jolai jenis kat, tikom. Ajunu tanda ma, doa doa cipol. Tapi macam cipol nade, doa dia aku, abian tu macam siapa? Panai tinggal lule, pinjaman tinggal, panai tinggal lule. Pinjaman dia ye, tadi dia ye, tila dia ye, kandi dia ye. Mita dia, doa taro pima, tapi pibola doa dia, bingung tu. Aiy doa dia, abian tuan labi suye. Yena abi buda kudalan zadi dia. Yena doa dia, abian doa dia di zadi mimi tanda ma pikir di situ. Kudalan mimi pilau dahre kudu mandamnya ku zadi sumpelai dana dulu be. Kudu dia dia ku songsong si tanda doa. Kudu dia ada ku sengsung si dada, dada. Dana le sengsung, tila le sengsung, wibadana dia le sengsung. Sama boh dia dia, kudu dia dia, patati, dada nanti. Kudu dia ada ku sengsung si dada. Tamu, hari dada dia ku dia na berita pangdrokomnya peba. Tadi ne thima, tila ne thima. Metta dia, khandi dia, pinya dia na dhe. Topa bina. Udaya, udaya yadhi. Dhamana nanan dhabhyamana gondhya dhota dia yi bahana bejengo. Enya vimauka aradhava vimauka huyo ahanga bhyati pabhi hodamu yi. Pranache shikwa bila. Nache. Prama kame sanna gope. Dutiya ka jabada gope. Pernah cerita. Nau dijaga. Bahana kami sana nado mana dana supaya tina dasa bandu danang. Udaya udaya yadi. Udaya udaya yadi. Injawi mau ke arah dabo goda. Arah dabo goda nipango. Ya jenis soya, tina dasa benudana tina meda dia gule bahana bejengo. Inyawi mau ga arada bohwi mau gawe angabaya di babi hodamui. Awisa dia di kuabiro, mejanda bojanda neban chanda dujenis soya ne. Udia jadi, men tina meda gule bawa, bawa bekanat.
Aro dina maina ku diana berita pamprokomnya. Beda yane peya mane suro. Dina maina peya. Alenya muji. Dina maina peya. Nau dani daya dama suinwe. Dina maina peya. Tapa bino. Daya dama suinwe ma suinwe. Dina maina ma peya gula. Anabana logo lo me suyo tina meida ma pion nai mula. Ale yango ji me suyo. Senya shao me suyo. Rapjinya deya tadi deya na tina me suyo tina meida di pion tuan. Nau dani deya na berita pondro kamia tina meida shide suda. Sada ropensa alobi de. Temen sada kama nenga sada. Ara yango tina meida ma pibu yandue. Temen go shio sama. Dengar lu dah show video saya, elu sini tina muda, apa tu kali? Topa pida, mana caci kali? Tunggu je. Arah zaman boleh jenye bego, wujud dia kuat jenye bego. Nampak lu jenye bego di, permasalahan kami sana gupe, tu dia jabada gupe, tadi dia tina muda gupe. Dari mabayatan yang lamia kalap balo, zaman bujang gumiya, mana lah? Pada jadi apa ni? Tunggu. Bana kami sana dan domna dana subayang. Tina dasa banu dana koko sasa niwarana. Udaya udaya jadi. Koko sasa niwarana. Audesa koko sa. Audesa koko sa kore didiya nabago. Pana benjeng go inya wimau gara dabo wimau gawe anga peya di babi wiho domu i. Cita udaya de. Me awesa deya di kuwa bido. Ara dabo wimau gago de nebangu lojen de suye. Ode za sude. Pian nwe mu. Ode za suya bale. Pian nwe. Koko za sude. Nangda dabambu bambu. Hari dia nak bagu pelai mesuhin deh. Wisa dia di kuah biru. Rada bu wimaka korang ni bangku menjauhi deh. Asal dia. Rob, pelai mesuhin dia berbahasa. Permasalahan kami sana, Yabada, Tina Meda, Odessa, Kokusa. Hari lewa bu mabeta nenek bagu di. Rada bu. Nipam yakum ya, awisa dera kualam kualam ya. Ada jamu biasa yang kromnya juga. Ubenga tadi tanto dang, ubenga tadi tanto dang, damada gapuri semua. Udaya udaya yaitu, ubenga tadi tanto dang, sedaudah sanjam cede, tadi senja yang situ. Tadi senjaya apa dia? Pas senjaya mana? Tadi siapa dia? Kami sana dia di pejalan sesuatu tadi siapa? Ya barat dia dia di pejalan sesuatu tadi siapa? Tiada mereka dia di pejalan sesuatu tadi siapa? Odesa kuku sa sudah dia di pejalan sesuatu tadi siapa? Pas siapa dia? Tadi siapa? Tadi tanda dan tadi senjaya yang siapa? Dhamma dhaka puri saho tamma dhiti tamma tinga ba Shidwa gong somshita vipatananya shibhithato Tamma dhiti ya tamma tinga ba Dhiti ya napane le jisu ya mele Tamma dhiti tamma tinga ba Pinyan meke mkyo ya Pameke Tati kame santa ye Yabada ye Tina mekda ye Audesa kosa sura di dia lima ku pejin sura tadi siapa de pinya siapa de pasia mana tadi siapa hari tadi lesi mana pinya lesi mana sura awisa ya babirana awisa kuabido awisa piasi bido inya wimauga arada bogora wimauga ku yali me yali me lo bagawa bono coba tekan pasia kuramnya jadi Yagarati kamswamadwe Chibyadomulai babe
Aro diana berita bang terukomnya. Sazarunga permasung pida kami sanda. Pediya lele. Kama kundiya di. Eri kama kundiya di ga. Kami sanda diya dia. Beda mani jalan. Di kana kure mani. Beda mani dale. Kana kure mani dale. Yamara kure dona diya dia. Beda mani dale. Kana kure mani dale. Tina maida sura diya dia. Beda male. Odesa gogo sa sura diya dia. Beda male. Wisaka jazura diya dia. Beda male. Raga diya dia le. Khanda kurema, loba diya diya le, khanda kurema, thona diya diya le, khanda kurema, mana diya diya, ekta diya, misriya diya diya, tapi kilita diya diya, beda mani jadi le, khanda kurema ni, khanda kurema ni, ari khanda kurema ni le, ari kilita diya diyo, panen tiyam le, tetiye, kinya, panen panen tiyam. Loba pilih lah, ngan loba pilih ni bapa lalu, mesti ya ulah. Ruadi yang mana? Ruadi mana? Tadi pinya, hor mana? Tadi yang mesti ya ulah. Ti bila kajar apa pinya kan? Nabi lo, oh di kiri tadi ada. Tadi apa? Pemah om sih om duka yang, lu mesti ya di balalu. Pinya ni pernah lah mesuhi dia nak wujud gua bila ni banyak ulah. Mayan lah. Toba bino, kami sana di dia dua. Dona dia di berdia dua. Berdia dua le, kanak kuria dua le. Loba dia le. Ada dua le dia cingma dia na berita bantrogomnya, panet hiam le. Ngan loba pi neng, ngan loba pi ni bapola. Dota pi neng, ngan dota pi ni bapola. Mana pi neng, mana pi ni bapola. Kili ta pi ni, raga dia di pi ni bapola. Alo tadi kan dia nak berita bangkrutnya, pelajaran ni penting. Hari yang nama pinya kan di tengah dia tak dawai pema on sini on duka ya on lumba dia di bawah tu. Pinya ni pedalan macam raga kayo niba, dona kayo niba, lomba kayo bawa jadual. Pinya ni pedalan. Hari ni pada video ni baga. Dekamai dia awalnya usia nusa kan dua jari. Dekamai bayi dua biru dia adu dia. Dewi lor mogo ini dah dua biru adu dia dia. Ah, dekam ni dekamai. Kau mogo ini dah dua adu dia sura dekamai. Adi sawan ini jila sama orang sura. Jila. Kau permasalahan barel mulan nafsi apa dia? Permasalahan barel mulan nafsi apa dia berjuara? Awisane. Tena, wisan tena. Tapi dia nak berita bangkrutnya, wisan tena. Petalanya bawa jatuan ini bo. Wisan tena petalanya bawa jatuan ini. Ada, dekat majid itu. Permasalahan pada wisan. Hari wisan dia aku pergi ni ada bane paya mana. Dekat majid dekat majid bane paya mana. Wisan dia aku bane paya mana. Pinjaman apa bayar gula? Pinjaman apa? Pinjaman apa? Hello pinjaman apa lagi dah ni? Tapi ni dah wisa kuat mau doa gula, kuat doa bi. Hello wisa kuat doa dah ni? Tapi ni dah dia nak berita bantu kaum ya. Di tengah di leh dulu, siapa? Siapa? Ada tu jang dah siapa? Ada wisa jang dia nak berita bantu kaum ya tengah siapa aku? Ada mana? Wisa jang macam mana? Ara, wisa dia aku bane pemle, pinjane. Tanah dia aku le, ara wisa dia aku le pinjane. Betanah dia aku le pinjane. Pelai mesuhi, dia nak berita bantuan terukamnya bawa surat la laumala. Ara, dia nak berita bantuan terukamnya di wisa dia di tanah dia di raga dia di kilita dia di kana kuria pada. Kamu lade dia di tanah dia di raga dia di kilita dia di ko. Oh, pinya dia ni, ni orang tinai macam ni. Jika mai bawa surat jadual apa ni? Hold mula. Sini, dona bimampu. Toba bina. Arah ni bandar bila ujian hoge di mata kah hoge. Tusi doma tu.
ပတုဒ္ဒနဲ့လဲသူစီလမတုဒ္ဒသူစီလမဘယ်လိုကြီးကရာဂောဇဒေါသောဇကုတောနိဒါနာလဲမိလိုက်တယ်မိကုမာဘာနေမြတ်စွာဘုရားရာဂောဇရာဂတရားတိလကောင်ဒေါသောဇဒေါသတရားတိလကောင်ကုတောနိဒါနာတဲ့ဘယ်မှနေကြတယ်လဲမြတ်စွာဘုရားရာဂတရားတွေဒေါသတရားတွေဘယ်ထက်မှနေကြတယ်လဲ ဘယ်ထဲမှာနေကြလဲခရံကကြည့်တယ်ရာဂောဇဒေါသောဇဣတောနိဒါနာရာဂောဇရာဂတရားတိလကောင်ဒေါသောဇဒေါသတရားတိလကောင်ဣတောနိဒါနာဒီခန္ဓာကိုယ်ထဲမှာနေတာဘယ်ထဲမှာနေတယ်လဲခန္ဓာကိုယ်ထဲမှာနေတာเนาะအဲ့တော့ဘုရားရှင်ကိုရောမြတ်ကြီးကတဏိယဇာအတ္တသံဗုဒ္ဓနိဇောဒသေဝခန္ဓာဇာသူစီလောမချစ်တာသူစီလော နိဇောနာတာပင်ညာပင်ဤပန်တော်ဟာအမြင့်နဲ့မုတ်စိတ်တို့သည်တဏိဟဇာပင်လုံးပင်စီမှထွက်လာတယ်ညာမုတ်စိတ်ပင်ဆိုတရားနာပိဋကတွေ့ဘူးလေဘာပင်နဲ့လဲညာမင်ရဲ့အမြင့်နဲ့မုတ်စိတ်တွေကဘယ်ကထွက်တာလဲပင်လုံးပင်စီကထွက်တယ်ဘယ်ကထွက်တာလဲ ပင်လုံးပင်စီကထွက်တာအမြင့်နဲ့မုတ်စိတ်တရားပင်လုံးပင်စီကထွက်လာသလိုတဏှိယဇသိနေရဆိုတဲ့ချက်ချင်းတရားတွေတဏှာတရားတွေဟာအတ္တသံဗုဒ္ဓဒီခန္ဓာကိုယ်တည်းကထွက်တယ်ဘယ်တည်းထွက်တာလဲဒါတိလေသာတရားတွေဘယ်တည်းထွက်တယ်လဲခန္ဓာကိုယ်ကထွက်တယ်အဲ့ဒီကိလေသာတရားတွေကိုပညာနဲ့နိုင်အောင်ထိန်းနိုင်မယ်ဆိုရင်တရားနာပိဋကပေါင်းတော်ကဘုံဝဆိုတာပြတ်သွားတာ ရာဂဖြစ်လိုက်ငါရာဂဖြစ်နေပါပေါ်လာလို့ပညာနဲ့ထိဒေါသဖြစ်လိုက်ငါဒေါသဖြစ်နေပါပေါ်လာလို့ပညာနဲ့ထိရာဂဖြစ်လိုက်ငါရာဂဖြစ်နေပါပေါ်လာလို့ပညာနဲ့ထိမှန်ရလားအဲလိုရှုမှတ်ပြီးတော့ပေါ်များပြီးတော့နေမယ်အားထုတ်ပြီးတော့နေမယ်ဆိုရင်အဝိဇ္ဇာရအဝိဇ္ဇာတရားတွေရဲ့ပပေဒနာဖြည့်ဆည်းကြောင်းဖြစ်တော့အညာဝိမောကအရတ္တဘဝိမောကခေါ်တဲ့နိဗ္ဗာန်ကိုရောက်နိုင်တယ်လို့မြတ
ဒီတရားကိုဘာဖြစ်လို့ဟောတယ်လဲဆိုတော့နှစ်ဖက်ကအရာဥစဉ် ဒီတရားကိုဘာဖြစ်လို့ဟောတယ်လဲဆိုတော့နှစ်ဖက်ကဥစဉ်ရည်တော့မေတ္တာရှင်ဟောတော့မလားမေတ္တာရှင်မေတ္တာရှင်ဆရာတော်နှစ်ဖက်ကဟောမှာဒါတို့ကဘာတုဒ္ဓဝိပဿနာတုဒ္ဓဝိပဿနာတုဒ္ဓဝိပဿနာဘာပြောတာလဲခပြောစမ်းပါအောင်တုဒ္ဓဝိပဿနာနားလိုက်ပါအောင်ရေလင်းလေးတောက်ပါ ကဲဆရာမျိုးတုဒ္ဓဝိပဿနာစင်ကြယ်တဲ့ဝိပဿနာဝိပဿနာတက်တက်ပြောတာဗါတယ်လေဝိပဿနာကိုရောနာကဘုရားဟောတဲ့အခါကျတော့ပါဠိတော်မပါရင်လည်းစားမပါတဲ့ဟင်ပေါ်ပြပြပြီးပြောတာဟုတ်လားဒီတိုင်းဟောခဲ့တာပါဠိတော်နဲ့ဟုတ်တယ်မလား အဲ့တော့မေးတဲ့ပုဂ္ဂိုလ်ကဥဒိယရည်တည်ဇံယပုဂ္ဂိုလ်တမညပုဂ္ဂိုလ်ဘာယပုဂ္ဂိုလ်လဲဇံယပုဂ္ဂိုလ်ဖြေတဲ့ပုဂ္ဂိုလ်ကသစ္စာဖြေဟုတ်တယ်မလားအဲ့တော့တရားနာသိတ္တပံတော်ကောင်းတွေကိုကိုယ်တော်ပြောခဲ့ပြီးပြီဝိဇ္ဇာတရားတွေကြွားခြင်းနဲ့နိဗ္ဗာန်ကိုရောက်ခြင်းနဲ့ဆိုရင်ကာမိဆန္ဒကိုပဲဗျာပါဒကိုပဲထိဏမိတ္တကိုပဲ ဟုတ်တယ်မလားအဲ့တော့ဘာနဲ့ပဲမလဲတတိယပညာရဲ့အဲ့ဒီနှစ်ပါးနဲ့ပဲရင်ဘဝပြတ်မယ်တဲ့ဒါတုဒ္ဓဝိပဿနာဟုတ်အလားနှစ်ဖက်ကဟောလိုက်တယ်အဲ့ကိုတော့ကိုရောတော်ပြီးတော့လောက်ဆိုရအလားကိုရောဟောမဲ့တရားက
ตกะผีซีตกะผีซีอะเดวิสวาชิกะกะบารณติปิจีมาทัตตระทะมินีทินะอุชุมินุตตมุเกอะริทัตตระทะมินีมา มีเบญญะคองนี้เตี่ยวชื่อเลยอะนี่มีเบญญะคองนี้มาปรมาสงฆ์พ้อมเนี่ยลากะรามปันฑิตะรามปันฑิตะ3เนี่ยพี่ละกาจาระลักขณปันฑิตะอะนี่พ้อมอยากพี่ละนะ3เนี่ยจาระกะมวยพ้อมลาระกะรามตีตาเทวี ยามะเยลักขณะเยตีตาเยยามะลักขณะตีตาโยนะตอนนี้อยู่ยาวนาได้เฉยมามีเบยามีเบยกองนี้ไนวะสังกันนอกุมบ้อတော့ตัตตระทะมินีตกะเตียะติปริจิบะเดลองญาชิขัน ရမုန်ကြီးမညာတင်နာပတိယဝမ်းပြီးတော့တရားချတဲ့အခါတောကတရားကြီးညှိပြီးတော့သွားတယ်ဒီတော့နဲ့မိဖုရားတရားမိဖေခေါင်ညာတူပြီးပြီအဲ့ဒီမိဖုရားကြီးမှာတတ္တယဖွားမြောက်ပြီးတော့လာတယ်အမိကတော့ဗာဒရမင်းသားတဲ့ဗာမင်းသားတဲ့လေအဲ့ဒီဗာဒရမင်းသားကိုသိပ်ပြီးတော့ဖြစ်တဲ့အတွက် ခမဲရာဖြစ်တဲ့တတ္တရတ္တမင်းကြီးကမိဖုရားကြီးတင်းလိုရင်နဲ့ဆူတောင်းပါတင်းကိုငါပေးပါမယ်အရှင်မင်းတရားတဲ့တင့်တော်တဲ့တနေ့ကြရင်တောင်းပါလိမ့်မယ်တောင်းတဲ့တောင်းတိုက်တဲ့တနေ့ကြရင်တောင်းပါမယ်ဆိုပြီးတော့အဲ့လိုနဲ့ပေါင်းတဲ့ဆက်ဆံပြီးတော့နေလာလိုက်တာ တပြည့်ချင်းနဲ့ဘယ်ပြန်ရောက်လာတယ်လဲဆိုတော့ဗာဒရမင်းသားဆက်ချောင်းနဲ့ပြန်ရောက်တာပဲဘယ်ပြန်ရောက်လာတယ်လဲအဲ့လိုဆက်ချောင်းနဲ့ပြန်ရောက်လာတဲ့အခါကျတော့မိဖုရားကြီးကအရှင်မင်းတရားတဲ့သူ့ပြီးမယ်ဆိုပြီးမှာပေါ့မိဖုရားကြီးလူစဉ်အရှင်မင်းတရားတဲ့ကျမရဲ့သားဖြစ်တဲ့ဗာဒရမင်းသားကိုထိနှက်အပ် ดาตตระตะมินิติมีพยาธิเตมีบုံนี้แก่ตัวอมตะมะบงกาญจีมาเดต้ายรณาဖြစ်တယ်รามปันฑิเตตะเดียวลงရှိပါလည်းเนี่ยตင်းရဲ့ตาဖြစ်တယ်บัตตระเมนทะကိုတော့ทิ้งနိုင်မှာဘူးလို့ညင်ပေးလိုက်တယ်တစ်ချိန်ညင်ပဲနှစ်ချိန်ညင်ပဲသုံးချိန် အဲ့တော့သုံးညင်မြောက်တဲ့အခါကျတော့ဒါတာရဒမင်းကြီးပြင်ညာရှိဘုံတော်တွေခေါ်ပြီးတော့ငါ့ရဲ့တတ္တဘာနှစ်နှစ်နေရအောင်မလဲလို့မေးတဲ့အခါကျတော့ဆယ်နှစ်နှစ်နေရအောင်ချင်းမင်းတဲ့အဲ့ဒီအခါကျတော့မှဒါတာရဒမင်းကြီးပြီးသားတော်ဖြစ်တဲ့ရာမပန္တိတယလက္ခဏပန္တိတယခေါ်ပြီးတော့သားတော်တို့တင်းတို့ ဟိမန္တတော်တဲ့မှာသွားပြီးတော့နေကြတယ်။တင်းတို့ဆန်းနှစ်နဲ့ပြည့်တဲ့အခါကျရင်ဟောဒီတိုင်းပြည်တော်ကိုပြန်လာပြီးတဲ့အခါကျတော့ထိနှံအုပ်ချုပ်မင်းလို့ပြီးတော့နေကြပြီတော့ဆိုပြီးတော့အဲ့လိုမှားကြပြီးတော့သားတော်ဖြစ်တဲ့ရာမပန္တိရဲ့တရဲ့လက္ခဏပန္တိတရဲ့တိတာဒေဝီရဲ့ကိုဟိမန္တတော်ကိုပို့လိုက် လက္ခဏရဲ့တိတာရဲ့ကနောင်တော်ဖြစ်တဲ့ရမပန္နိတကိုဖခင်အရာမှာထားပြီးတော့ပြုစုလူပြည့်စောင့်ရှောက်ပြီးတော့နေကြတယ်။အဲ့လိုနဲ့ပြုစုလူပြည့်စောင့်ရှောက်ပြီးတော့နေလာလိုက်တာဘာနှစ်ကြာသွားတယ်လဲဆိုတော့9နှစ်ကြာသွားပြီ။ဘာနှစ်ကြာသွားပြီ။အဲ့လို9နှစ်ကြာသွားတဲ့အချိန်မှာခမဲတော်ဖြစ်တဲ့ဒတ္တရဒမင်းကြီးနိုင်ရဆံကံတော်ကုံတော် မိဖုရားကြီးကသူ့ရဲ့သားဖြစ်တဲ့ဗာဒရမင်းသားကိုဒီနေ့အား
Halo dina ada kajaro. Muji maya dina dabadi diga lama kano. Naso. Hayalam jide rama bandida guta dina abu yang subido himoda dogu lagenya. Himoda doya ada kajaro. Lakana ya tida ya ga. Di tiga lan tua biro siapa ini dek cing, badara mendanti, nono jeda rama banida dan jauh deka, nono de nono pemain emadan jitu cimala de, kamero jeda data rada menyinaya sangkan aku tua bi, alu nono udin deka jada tangwika jama aji je. Hari cima. Lakana bandida ya tida dewi ya lu yang lari aje. Kayalah rama bandida kasina oh. Kamera objek dia dah rada meni. Naya sangkan aku misure terenda aku. Niro objek dia lakana ya tida dewi lu tiba mesuji. Toka dia di beri dia dia di lama jengkan aje. Bawa objek si dom. Toga dia ni lawannya biru, bawa dia siram eh, tidak mienda muda. Kalau Rama bandida ni, ingat je dia lakukan aja tidak dewi aku. Fakih je dia dada dada, meni nasang kano kune ajang, mabiyoke. Kalau Rama bandida ni lakukan aja tidak aku, apa je dia? Acinnya, kanne, yang melabu subir objek. Atau objek yang biru, tentu kau dam biru ni nih. Senja subir nama sih deh, jangan dekat nih kau senkan. Yang kalau yau deh acinnya jarang mah. Hanya kalau ramah bandida di. Lakana ya tidak diwujud kau belu jualai dari surah. Nido do nama do do tentu ya cido simsir deh. Kamera objek deh dah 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 meni. Naya sangka no kumpa bilu. Ayo dia sulai dekat. Toka dia di beri diwa dia di belau. Lomnya itu leh suye. Jadi ya popo popo subi do lah. Mimyo bilu. Dijin biar dia mimyo bilu. Tuh ada dia dijin biar dia mimyo bilu. Tadi ya jin jangan tetap bilu. Hari kaca menguja juja namyo tetap. Jika jarang mah batera menjaga penyalau rama bandida ku, kena rama bawa wena dosida bana dosedi, pidera kalian kadang tu doa nada pada di duka, boh rama bandida oh nonoji rama bandida, kena bawa wena bedia jadi ku di so anu bojak. Tosin dalam suyen dan suyen dan busuy dan busuy dan ngucuy dan ngucuy dan tipe balai ya. Nato sedih masuyen, mabusuy, mengucuy badani. Nono, nono ya bama emak dama Yesus cuma lade. Kamu robshet deh. Dada rada meniti allah. Naya sangka nago tipe balai ya. Babi lu masuyen, mabusuy, mengucuy ada le. Nono ya. Pada hari cintong biru ni dek baca, maksudnya mabusui menguju ya dah, tidur mera. Hello mera ngah bayarlah ramad bandida dia, babi odah le sudah. Janatakan di balik dombot ini nala badam bahom. Tapi dawai nyumi dawai ada na ubah dabaye. Bah ramad bandida. Bapadara nyili padara Ayah ide sombara bagudin Mengaya bidak bibabedi Nganyi Di sombara bagudin Ngaya bibab Ngaya jirushin bibab Bapadara nyili padara Yang siwida Ajenta gondi balido
Mau amana amati amajasiang kagwe jangan natandi madan nengjali go ngaji ti sumpah deh buku ngaji apa ngaji apa uli deh ngamau amana amati amajasiang maka kagwe neng bau masong song neng bau ti sumpah deh buku ajang bibir ngujuin neng jade buku dia deh. Di ubi nabi tibi gak melupa pengaji. Bawa badaranya le badara. Ada loga ada me loga randi asyban ne tujuhnya me cipya tiari ne tujuhnya me. Yau nanti tiari ne tujuhnya me lo ti ne de ngake dudu pinya si sudah bukum yoga. Toga aji jelas atau toga tiari di. Mangga ko nada bayan di pulau om sinye om dukaya om meluk naja babi. Ngah logaran dia sebanyak tujuh jam, sebanyak dia di net tujuh, jum nanti dia di net tujuh jam. Ni ni le ngah ke tu tu pinya si sudah pokok gede, toka dia di net selum ya babu de. Toka dia di net selum ya babu de. Habis lu dah sudah. Ngah pinya dia pinya dah. Senyum tung tak biru ni dia kejama. Kamu dia nak berita bandro kau mat toga jende sudah tak senyum apa je. Beri dia wah jende sudah le tak senyum apa je. Tak senyum apa je boleh ada. Adi toga dia di beri dia wah dia dia. Pinya ne ting ting lain mesuhi. Adi toga dia di beri dia wah dia ni biru tuan ni mana ngaji. Dilo payalau rama panida ka tripi derasa mandasa derasa mandasa jibala yisa panida ada siwa dalida sa tabin mesu parayana bo badara nyile badara derasa ngayato duro tilaka. Mandasa jikong to tu jito duro di laga. Anda jwewa chanda jare bokoro di laga. Dalaidasa siwa nomba jare bokoro di laga. Derasa mandasa jibala jisa bandita. Derasa mandasa jibala jisa bandita. Anda siwa dalaidasa tabi mesu parayana. Oh badara nyile badara derasa ngaya to tu ngeto duro tilaka mandasa jikong to tu jito duro tilaka ada jwewa chanda jare pukuro tilaka tabi kate odo losung to tadva madamya tuti mesu parayana ti jintare song taja babiro i ngaji. Tengen naya sudah cire ngerwe yuere lu tamat je masih babu cire pukulat dia raba bere ngerwe pukulat dia raba yuere pukulat dia raba bere nada waria nausono tengen mabe sunda pada ngaji bema sunda jatuh dua bayar domaranaya mesura jada tandik ide wasa de dua najina kame gamonero. Oh badara nyile badara ayang kayo dekhana gojiti dua bayado maranaya maranaya shinti meya tandike danto dua bayado amye dhaura twayu niyati ahoti phipalibi dhagaji liye khanda usin liye khanda dhagamaji liye khanda usin liye khanda dhimenta amye twani de khanda be twani jatale. Dimenda miyatwani de khandade. Dua bayada maranaya mezo raza da tandike. Mezo raza da shinti meya tandike dandai. Thito amyadavra yayu niyati ohoti phimalibi. Dimenda miyatwabi ro ni de khandade. Dimen kome achingu saum ni de khandade. Padu ko saum ni jala. Dimen ko saum ni jala. Demi ramai tuan ini dah kena, demi komen cingu sam ini dah kena kanji. Cingu kau tuan ini. Balanami wabakana nizam bana nado bayar.
Ewan sadana mesana nisa marana dobaya. Oh badara nyile badara. Bagana me pyoe ni jagung do. Phalana teti do a. Badana do chwe ja chin so de bayan be ti nisa me sa ti phit bo yi la ja le ko mi. Ngani de. Me pyo ni de teti ri ha chwe ja chin so de be a myet thaw da twe chung pi do ni ya. แม่เปญนี่แหละติตติเนี่ยจุยจาจิ้นสุดะเปอเมธาวระจุยจုံไปแล้วเนี่ยตะโลษาตานะปฏิตานิเนจะคงตัวเมษานันตัตตวะโตอมรณัตโตเตยาจิ้นสุดะปะยันไปติเนษาอเมษาติဖြစ်ပေါ်อยู่ล่ะจะเลยคงมีงั้นนี่เด้แม่เปญนี่แหละติตติเนี่ยจุยจาจิ้นสุดะเปอเมธาวระจุยจုံยะษาติศีละตัตตวะไรขันธาศีละตัตตวะไร အချင်းမယွကျွေသွားနိုင်ပါလေတည်သွားနိုင်ပါလေငါကြီးတဲ့မညာရလားမညာပါဘူးဒါမို့တရားနာပရိသတ်ပန္တရောကောင်းများဇာတိကုံညင်တဲ့ဇာတိမြုံညင်တဲ့ဇာတိချုပ်ချင်တဲ့ဆိုရင်တတိတရားပညာတရားလက်ကင်ထားပြီးတော့ရှုမှတ်ပြီးတော့နေအဝိဇ္ဇာတရားกว่าတဲ့အရတ္တဘူဝိမောကဖြစ်တဲ့နိဗ္ဗာန်ကိုရောက်မယ်ဒါယမေကေနတိတ္တန္တိပါတော့ဒိဋ္ဌာပုဇ္ဇနာ ဘာတော်ဧကေနတိတ္တန္တိတာယန္တိတ္တပုဇ္ဇနာဘောပါဒရာညီလေးပါဒရာပါတော်မနတုံးကဒိဋ္ဌာမြင်တွေ့ရင်နေကြကုန်သောဘဝဇဏမြတ်စွာကုန်သောလူအပေါင်းတို့သည်တာယံညံ့နေကြခြင်းကြတော့နတိတ္တန္တိမမြင်ရမတွေ့ရတော့ပါတကငါကြီးမနတုံးကတွေ့တယ်တဲ့ညံ့နေကြတော့မရှိတော့တိတ်ပြီးတော့မြန်နေခေ ဘောပါဒရာညီလေးပါဒရာတာယာညဏ်နေကြညင်တော်ဒိဋ္ဌာမြင်တွေ့ရင်နေကြကုန်သောဘဝဇဏမြတ်စွာကုန်သောလူအပေါင်းတို့သည်ပါတော်မနဲ့ရောက်တဲ့အခါကျတော့နတ်ဒိဋ္ဌာမမြင်ရမတွေ့ရတော့ပါတကမနတုံးကတွေ့တယ်ညဏ်နေကြတော့မရှိတယ်ညဏ်နေတုံးကတွေ့တယ်မနဲ့ကြတော့မရှိတယ်သိချင်းတရားသိပြီတော့ ဘလောက်မြန်တယ်လဲဆိုလွန်ခဲ့တဲ့နှစ်လလောက်ကအမျိုးသားတစ်ယောက်ဦးသိရှိရောက်လာဇာတော့တဲ့တပည့်တော်ကိုဆုံးမပါဖေဟာတပည့်တော်လိမ္မာအောင်ဇာတော့တုံသင်ပေးပါဆုံးမပေးပါဖေဟာအဲ့လိုပြောဆိုတဲ့အခါကျတော့ဦးဇင်းကဒီလူငယ်လေးကိုကြကြနာပြုပြင်ပေးတယ်တုံသင်ပေးတယ်ဆုံးမပေးတယ် အရာနဲ့ကြောင်းမှရှိတဲ့ဆွန်ညာရင်ညာနေစပြီးတော့ဒီမြို့သားလေးပြန်သွားနေခဲ့မှထမင်းစပြီးတော့ပြန်လာညာနေကြချိန်ကျတော့တရားနာပိဋကပေါင်းတော်ကောင်းများရင်နစ်ပြီးတော့သိရတယ်အရက်တော့ရင်းနဲ့မူးတယ်မူးပြီးတော့လဲပြုတ်သွားတယ်တဒေါင်တော့ရှိတယ်ကြီးတွေမှာနစ်ပြီးတော့သိရချာမထနိုင် ဒါကြောင့်မို့သိချင်းတရားဆိုတာကြီးတယ်ငယ်တယ်ရွယ်တယ်လို့သတ်မှတ်ချက်မရှိဘူး။မဲ့ပြောနေတဲ့သေတိတဲ့တွေးကြခြင်းဆိုတဲ့ဘေးအမြဲထောက်တာတွေးကြုံတယ်။ဇာတိရှိတဲ့တတ္တဝရရင်ချင်းမေးသိသွားနိုင်ကြွေးသွားနိုင်တယ်။ဒါကြောင့်မို့ငါကြီးသိချင်းတရားသိပြီတော့မြန်တယ်။ဒါကြောင့်ဘုရားလောင်ရာမပန္တိတကတတိတွေဝေယမနောစေကင်စိတတံဥဒ္ဒဘေ တံမောလောဟိတမတ္တနာကိရတံဝိသကနောဟောရမပဏိတံအိုးနောင်တော်ကြီးရမပဏိတံပရိဒေဝယမနောတေဆုံးသွားတဲ့ပုဂ္ဂိုလ်အကြောင်းမျိုးစိုးရင်ဘူးစင်ကိုကျွေးနေကြကုန်သောပုဂ္ဂလာရောက်ကြမိမဆိုတဲ့ပုဂ္ဂိုလ်တတ္တဝတိတံမောလောတွေ့ဝေ၍နေသည်ဝါဘာမညာမမတိတော်သည်အဟောတိဖြစ်ပါလိမ့်မည်။ငါကြီး သေဆုံးသွားတဲ့ပုဂ္ဂိုလ်အကြောင်းပြုပြီးတော့စိုးရင်ပူဆွေးငိုကြွေးပြီးတော့နေမယ်ဆိုရင်တဲ့ငါကြီးတဲ့ဗာမညာမမသိတဲ့အယူဘဝကိုရောက်တတ်ပါတယ်ငါကြီးတဲ့ပရိဒေဝယမနောစေကင်စိတတံဥဒ္ဒဘေတံမုံလောဟိတမတ္တနာကယိရတံဝိသကနောဘောမတရာညီလေးပါတရာ ပရိဒေဝယမနောသေဆုံးသွားတဲ့ပုဂ္ဂိုလ်အကြောင်းမျိုးစိုးရင်ပူဆွေးငိုကြွေးနေကြကုန်သော
Bokalan yaujah mehima surah pokok tadwa pangdoti. Adana mimi khana goda gulungo. Hentan do pema on sinya on doga ya on loya yaudi ohati pshabalibi. တေဆုံးသွားတဲ့ပုဂ္ဂိုလ်အကြောင်းပြုလို့ဆိုရင်ပူဆွေးငိုကြွေးပြီးတော့နေမယ်ဆိုရင်အညီကြီးတေတောကတရားတွေပရိဒီဝတရားတွေမိမိခန္ဓာကိုယ်တစ်ခုလုံးကိုပင်မအောင်ဆင်းရအောင်ဒုက္ခရောက်အောင်လုပ်တာနဲ့တူပဲဘောမတရာညီလေးမတရာပရိဒီဝရမနောတေဆုံးသွားတဲ့ပုဂ္ဂိုလ်အကြောင်းပြုဆိုရင်ပူဆွေးငိုကြွေးနေကြကုန်တော့ဘောကလာရောက်ကြမိမဆိုတဲ့ပုဂ္ဂိုလ်တတ္တဝါတိ ကိဉ္စီတဇွန်တကုသောစေဥဒ္ဒဘေအကဲ၍အကျိုးရှိမယ်ဆိုရင်ဝိဇ္ဇကနောငါကဲ့သို့သောပညာရှိဆိုတဲ့ပုဂ္ဂိုလ်သည်တန်ထုံငိုကြွေးတဲ့အလုကိုကယိရာဘာမမလုပ်ဘဲနဲ့ထိုင်ပြီးတော့ငိုကြွေးရ၏။သေဆုံးသွားတဲ့ပုဂ္ဂိုလ်အကြောင်းပြုတော့ဆိုရင်ပူဆွေးငိုကြွေးပြီးတော့နေမယ်ဆိုရင်ငါကြီးတဲ့။တကယ်လို့များအကျိုးရှိမယ်ဆိုရင်ငါကဲ့သို့သောပညာရှိဆိုတဲ့ပုဂ္ဂိုလ်တယောက်ပါတ
ဒီတော့ကတရားတွေဖြစ်တယ်ပရိဒီဝတရားတွေဖြစ်တယ်ကိလေသာတရားတွေဖြစ်တယ်ဘယ်ချင်းဖြစ်ပေါ်လာတယ်လဲတိုက်ဆိုင်တဲ့ချင်းဖြစ်ပေါ်လာတယ် တိုင်းဆိုင်တဲ့ချိန်မှာဖြစ်ပေါ်လာတဲ့ဒီတောကတရားတွေပရိဒီဝတရားတွေကိုတတိယပညာတရားရဲ့ဒီနှစ်ပါးနဲ့ထိမ့်သိမ့်လိုက်မယ်ဆိုရင်အဲ့ဒီတောကတရားတွေပရိဒီဝတွေငြင်းပြီးတော့သွားနိုင်တယ်ညင်းမသွားနိုင်ဘူးလားတရားနာလို့ဘာနဲ့ဘာနဲ့ထိမ့်သိမ့်လို့လဲကိလေသာတရားမှန်သမျှကိုတရားနာပရိသတ်ပေါင်းတော်ဒီတတိပညာတရားနှစ်ပါးနဲ့သာထိမ့်ပါတယ်ဘဝပြတ်သွားပါလိမ့်မယ် ตกะผีเสสุรุพะยาดูไปตานอกตะกะพะยาลอรามะปันฑิตะกะยัตตะตระณะมาริตังวารินะปริณิปะเยยัตตะตระณะมาริตังวารินะปริณิปะเยเอหังเมติตะตุตตะวะเมตะเวปันฑิตะนะโรไขปัมมุปปฏิตังโตกังวาโตตุละวะตันตะเย ဘောပတရညီလေးပတရအာတိတံအလျံတပြောင်ပြောင်တောက်လောင်ပြီးတော့နေတဲ့မီလောင်နေတဲ့အိမ်တလုံးကိုဝါရိနာရေးဖြင့်ပရိနိဗ္ဗေယတာငြင်းအောင်ပြုလုပ်တဲ့ကဲ့သို့မီလောင်နေတဲ့အိမ်တလုံးကိုညင်နဲ့အမြန်ညှိမ့်တက်လိုက်တဲ့ကငြင်းပြီးတော့သွားတယ်လို့ ဩဘတိတအကြောင်းအလျောစွာဖြစ်ပေါ်ပြီးတော့လာတဲ့သောကံသောကတရားတွေကိုလည်းဝါရိနာပညာဆိုတဲ့ရည်ဖြင့်တန်တေယတာညှိမ့်တဲ့ပြဉ္ဉာယီ။ငါကြီးတဲ့။မိလောင်နေတဲ့အိမ်တလုံးကိုညှိအောင်ရည်နဲ့အမြတ်ညှိမ့်တတ်တယ်။ဒါဆိုင်မှာဖြစ်ပေါ်လာတဲ့ ဒီတောကတရားတွေပရိဒီဝတရားတွေပညာဆိုတဲ့ရင်းနဲ့ညှိမ့်တက်လိုက်ပါငါကြီးညှိမ့်ပြီးတော့သွားပါလိမ့်မယ်။ဘာနဲ့ညှိမ့်ခိုင်းတယ်လဲ။ပညာရင်းနဲ့မညှိမ့်ခိုင်းရဘူးလား။သောတာဖြစ်လာရင်ဘာနဲ့ညှိမ့်မလဲ။ပညာနဲ့ညှိမ့်။လောဘဖြစ်လာရင်လဲ။တဏှာဖြစ်လာရင်လဲ။ရာဂဖြစ်လာရင်လဲ။ဝါတောတူလံဝါတံတေယ။ ပါတရာညီလေးပါတရာတူလလဲဝါကုံကိုတန်တေယယတာလွင့်စင်အောင်လုံနိုင်တဲ့ကဲ့သို့ဝါလူတော်လေဝေလေချမ်းလေတယံတိတူလလဲဝါကုံကိုတန်တေယယတာလွင့်စင်အောင်လုံနိုင်တဲ့ကဲ့သို့ဩပတိတအကြောင်းအလျောစွာဖြစ်ပေါ်ပြီးတော့လာတဲ့သောကံသောကတရားတွေကိုလည်းပဲဝါရိနာပညာဆိုတဲ့၄ဖြင့် တန်တရေရတာလွင့်စင်အောင်လုပ်နိုင်ပါပေ၏လဲဝကွင်းကိုတဲ့လွင့်စင်အောင်လုပ်နိုင်တယ်လို့ပဲတဲ့လေဝေလေချမ်းလေတယံတိတဲ့လဲဝကွင်းကိုလွင့်စင်အောင်လုပ်နိုင်တယ်လို့တဲ့တိုင်းဆိုင်မှာဖြစ်ပေါ်လာတဲ့ဒီကိလေသာတရားတွေပရိဒေဝတရားတွေသောကတရားတွေလောဘတရားတွေတဏှာတရားတွေ
ปัญญาโซ่เนี่ยดีเนี่ยล้วนสินอ่อนดุไล่ไปอันนั้นเหงิงกันไล่มั้ยส่วนเตียนะปริตตะบังตรอก็เนี่ยอวิชชาเตียะดิกว่าไปแล้วอรัตตะบวีหมอกก็ผิดเนี่ยนิพพานกูยากกูยาไม่รู้พระญาติรู้อมกันไปมันยะล่ะครับพี่กันเนี่ยดกาจีดิดกามาจีดิเปลี่ยนไปแล้วสิ้นน่ะจีมาสิยิ่งตาจีโหตั้วไปแล้วเตียะอะตุ บาริญญิงตักขันธ์ราคะเตียะฤตตะเตียะฤโลภะเตียะฤกิเลสตาเตียะฤญิงตักขันธ์บาเนญิงตักขันธ์ละปัญญาเตียะตติเตียะบาเนญิงตักขันธ์ปัญญาเตียะโมหิตาอยู่ตั้วไปแล้วอัตถุจักอัตถุเดกะมาละเตียะนะปริตตะบังตรอก็เนี่ยบาริญญิงตักขันธ์ละกิเลสตาเตียะฤญิงตักขันธ์บาเตียะฤญิงตักขันธ์ กามิสันนะปยาปานะทีนามิตาอุเตสะกุสะวิสิกิสะเอตะเมสริยะกิเลสตาเตียะเนี่ยไม่ยึดตักไข่มุล่ะไม่ยึดตักไข่ตติยะเนี่ยถ้าแม้นะแม้งาเมตตาရှင်ผู้ชินญาญีรจีลาไล่มาเตียะนะปริตตะถ้าแม้ไม่ยึดตักไข่มาหอดมุล่ะบาเนยึดตักไข่มาเลยตติยะปัญญาเตียะถ้าแม้ไม่ยึดตักไข่มาเป้ตบบิตา เดี๋ยวรู้ไปจะนับบ้างสิหอดมุล่ะอะไรล่ะเตยเล่ารามาปันดิตะกะตกะผีซีดิบอกเลยเมษาเอกวาเอสิติเอกวาสาติกุลิบ่มาตระญิเลมาตระปราลโลกันตมลโลกะโหนอกวะตุกิสันโดเปียงตัวเรปกุติเอกอเตยอดิเอสิติตั้วยะบาเวอี ตีได้ปกว่าบะเนี่ยยอกตั้วเลยเตี่ยวแท้ไปตั้วเลยตะกาจี้ดิติไม้ดิตีได้ขะบะเนี่ยยอกตั้วเลยเตี่ยวแท้ตั้วมาเมษาเอกวาเอสิติเอกวาสาติกุลิเอกวาเตี่ยวแท้ตาแลกุลิเมญญุตะทิญญุปุณณะญุตะญุญุมาเดษายะติลาภิโดลุภิยะบาเวอีมะนะมุล่ะตั้วรอแลเตี่ยวแท้ลาดอแล นอกซုံးน่ะบาผิดตะแลตะละปานินาอလုံးซုံးต่อตัตตวะดิฮะตัมโภกาปิสุญญ์มันตะญะตุติตันโยกะปรมะติวะนอกซုံးต่อคွဲควาจินตันเนอะอสงตัจจะบาเวรออีบาเนอะอสงตัจจะบะลองเปปิสุญญ์ปิสุญญ์นอกซုံးน่ะบาแลอะกงซ่นลุยะดาเวะเตดาโกปรุเนปรุอะติยะบะแลตะดี ปัญญาหอดมุล่ะเตียนะปริตตะบังน่ะบะลောက်เปฉันตาฉันตาบะลောက်เปสินเยสินตะนิตะนะเปซาบะลောက်เปซาตะนะเปซาตะเวียนเสียรออีบุงงานเต็กกี่มาอี้มากูล่ะตะนิปะนัตถะบงเปยตะถะเปเสียรออุสิกินาโลเลตะถะเปเมตตาရှင်โลเลตะถะอะกုံลงตะถะจีเปมะนะมุล่ะบะลောက်เปฉันตาฉันตานอกซုံးน่ะอกုံ ส่งอ่ะดาเบ้ตบบิเนาะเอ้อล่ะกูเตียนะปริตตะปองตรอก็เนี่ยบ้าเนี่ยทิ้งอ่ะมะเลยตติปัญญาตบบิเนาะอะนี่ลงงาแก่ตู่ตู่ตินี่เดปุ๊กตัตตมะตู่ตู่ปิสุญญ์มาตะเหมนอกซုံးเนาะคว้ากว้าเนี่ยอสงตัดแต่อะตั้วจังดีรอปัญญาเนี่ยปิสุญญ์เนี่ยปุถุตะอาจารย์เนี่ยปุถุตะเนี่ยปิสุญญ์เนี่ยมีงาอ่ะ มนัสหะหะเรยังสะณะลงตาโกละกะมนัสหะณะลงตามาရှင်ပြီးတော့နေတဲ့စိတ်ကိုလကမန္တာကြီးကျယ်လာစွာသောတောကတောကတရားတို့သည်နာတာပယံဒီပူလာအောင်ဆင်းရဲအောင်ဒုက္ခရောက်အောင်ငါ့ကိုမလုံနိုင်ပေနောက်ဆုံးပြည့်စုံခြင်းမှာသမ्या နောက်ဆုံးတော့တရားနဲ့ခွဲခွာခြင်းနဲ့ဆုံးတတ်တယ်လို့သိနေတဲ့ငါကဲ့သို့သောပညာရှိဆိုတဲ့ပုဂ္ဂိုလ်ကိုတောကတရားနေစလို့မရပါဘူး นิสสัลุยะตะล่ะไม่ใช่ครับตติปัญญาเตยละไก่ท้าได้ปกปู่ตอเตยตอกะเตยนิสสัลุยะตะล่ะไม่ใช่ครับราคะเตยดิไม่ใช่ครับโลภะเตยดิโทสะเตยดิโมหะเตยดิมานะเตยดิกิเลสตาเตยดิดังนั้นตติปัญญาเตยนิพพานตะละไก่ท้าเยเตยนะปริตตะปองตรอก็เนี่ยอวิชชาและกวนตนะและกวนบวชและเป็ดไม่เป็ดพูล่ะ
ဝိဇ္ဇာကွာပြီးတော့အင်ညာဝိမောကအရဟတဘုံဝိမောကနိဗ္ဗာန်ရဖို့ရမယ်လို့အဲ့ဒီလိုဘုရားလောင်းရာမပန္ဒိတကြီးဟောတဲ့အခါမှာတောကရင်းပြီးတော့သွားအဲ့လိုတောကငင်းသွားတဲ့အခါကျတော့မှဘဒရမင်းသားကနောင်တော့ဖြစ်တယ်ဘုရားလောင်းရာမပန္ဒိတကြီးကိုထိနာအပ်ထိနာအပ်ပြီးတဲ့အခါကျတော့ ဘုရားလောင်းရာမပန္ဒိတကြီးကပြောတယ်ညီတော်ငါရဲ့ခမဲတော်ကပြောတယ်12နှစ်ပြည့်မှလာပြီးတော့ဌိနအုပ်ချုပ်ပါခုဘယ်နှစ်နှစ်ပဲရှိသေးလဲ9နှစ်ပဲရှိသေးတယ်အဲ့တော့ငါ12နှစ်ပြည့်မှသာလျှင်အဲ့ဒီဗာရာဏသီနန်းတော်ကိုငါလာခဲ့မယ်ဒါပြန်နောင်တော်ရဲ့တဲ့ဒီဗာရာဏသီပြည်ကြီးကိုဘယ်သူအုပ်ချုပ်ပြီးတော့နေမလဲဟောဒီမှာမြက်ဖဏတ်တရံယူသွား အဲ့တော့မြက်ဖဏတရံပြေးလိုက်တယ်အဲ့တော့တကယ်လို့များနဲ့အမှုတစုံတရာကြုံခဲ့လို့ရှိရဲ့ဟောဒီမြက်ဖဏတရံရှေ့မှာပဲဆုံးဖြတ်ကြဆုံးဖြတ်လို့မားတယ်ဆိုရင်အဲ့ဒီမြက်ဖဏတရံထထားပြီးတော့ခုတ်လိုက်ဟောတော့မဟုတ်လားထထားပြီးတော့ခုတ်လိုက်မယ်ဟောတော့မဟုတ်လားအေးမှန်တယ်ဆိုရင်သွားသူသူငြင်းနေတယ်ခုတ်ခဲ့တာအဲ့ဒီမြက်ဖဏတရံထားတော့ ဟောလိုက်တဲ့အခါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောလိုက်တာဒေသနာလဲဆုံးညော့အဲ့ဒီတခါကြီးသောတာပန်တည်သွားတယ်ဗာတည်သွားတယ်လဲအဲ့တော့သုတ္တန်တမှာဗာတည်ဖြစ်နေတယ်သောကတရားတွေပရိဒီဝတရားတွေလောင်မြတ်ခြင်းမခံရဘူးလားသောကတရားတွေပရိဒီဝတရားတွေလောင်မြတ်ခြင်းခံနေရတယ်တခါကြီးကိုသောကတရားတွေငြိမ်းအောင်ပရိဒီဝတရားတွေငြိမ်းအောင်ဆိုသောကဖြည့်စည်းဆိုဘုရားဟောခဲ့ပါစေတယ်သောကဖြည့်စည်းသောကပြန်အဲ
tamna kama kudo kan sirena luran yare dana kudo sati yare tila kudo naja to pamya to kama kama kudo sina santari jam tindaya namrita bantro kondo di loka duka tantra besu makino jam jilinya bahwa dodo bien babogo yang lue nyamma piulue nanto bogo rupogo miya pshitya basiko.